တချင်းကိစ္စဟိုဟာပါကွန်မြူတီဟောတယ်နော်တချင်းဆိုမယ်ဆိုပြီးတော့ဟိုသူ့အခွေတွေထဲမှာကျွန်တော်ဆိုရဲဟာအဲ့ဟာလေးဇာကပြောရင်းနဲ့အဲ့ဟာဆိုပြစ်မလားဆိုပြစ်မလားအဲ့ဟာလုံနေနေအဲ့ဟာမှတငယ်ချင်းနေမတွေ့ရတငယ်ချင်းနေချိန်လိုက်ကြတာအဲ့ဟာဆိုင်ဆိုင်ရဲ့အဲကို Alex ရတော့ရောက်လာအောင်နော်ရောက်လာတော့ဒီနေ့တော့စဉ်းစားတာပေါ့နော်သူဘာလုပ်ရင်ကောင်းမလဲဆိုတော့လည်းစဉ်းစားတာပေါ့ဒါပေမဲ့လည်းအခုတည်းကတော့ဘာမှမဟုတ်ဘူးသူကတော့စပြီးတော့အဲ့လိုတွေ့တဲ့အချိန်ပဲရှိသေးပါတယ်ဟုတ်ကဲ့အမကျွန်တော်ဒီသမီးကကိုရိုနာတွေ့ပြီးတော့ဒေါ်လာကျပ်လာကြတယ်ကြာလို့ကာဘာကုတင်လိုက်သူကာဘာဆောင်ချင်းနေတယ်ပြီးတော့အဲ့လည်းအချိန်သေးဖလာလို့ဟုတ်ဟာအဲ့ဒါအကိုရိုဝိုင်းရွယ်ပြီးတော့ပြေးနေတော့ကိုရိုနဲ့အကျိုးဒီကတော့ကျွန်တော်တို့အကုန်လုံးကသူ့သချင်းနေကိုကျွန်တော်ကိုမျိုးကျော်အပန်းဝင်ဆိုင်ဆိုင်ပါဝင်ကျွန်တော်တို့ asset တစ်ဖွဲ့လုံးကိုအကုန်လုံးကသဘောကျကြတယ်ဒီကတော့သူ့ကိုကျွန်တော်သချင်းဆိုကိုတိုက်တွန်းကြတယ်ပွဲအနေနဲ့ဆိုတော့သူ့ကိုအဲ့လိုမျိုးလှုပ်ဆေးခြင်းနဲ့တိုက်တွန်းကြတခြားအရာကကိုယ့်အကူလိုပဲမတွေ့ရကြလို့အဲ့လိုမျိုးဟိုတွေ့ကြတဲ့ပုံစံမှာသူကပြန်ဆိုမယ်လို့တကယ်ပြောတာကိုယ်တော့အမ်နေရာထီတော့ကျွန်တော်တို့အတင်းပြောနေတဲ့ဒီကတော့တောင်းအင်တင်တင်ပဲဒါပေမဲ့မဆိုဘူးတော့မပြောဒါပေမဲ့အဲ့လိုမျိုးဘယ်လိုလုပ်မလဲမသိဘူးကျွန်တော်တို့ဘေးနားနေအဲ့လိုဝိုင်းပြီးတော့ဟိုကူညီပေးခြင်းနဲ့ဝိုင်းပြီးတော့အဲ့လိုပံ့ပိုးပေးခြင်းနဲ့ဆိုပြီးအဲ့လိုပြောနေဆိုနေနေတော့စဉ်တော့စဉ်းစားရတယ်ခင်ဗျဒါပေမဲ့လည်းဟိုကျွန်တော်တို့ဒီရတော့သူတချင်နားထောင်ခြင်းလို့ကိုကအဲ့စိတ်နဲ့ပဲပြောတာပါဒါပေမဲ့သူကအကုန်လုံနိုင်ပါတယ်ဟုတ်ဆရာအပရိသတ်တွေဒီကာလာဒီမှာဒါဒီစားတော့ဆရာလာဘက်မှာပြောလို့ရှိတယ်နော်ပါရင်းနာစိတ်နေလည်းသူကိုတင်ရတယ်ပါတယ်ဒီအနီးနားမှာဆိုရင်တော့ကျွန်တော် asset ကကျွန်တော်အခုဟိုဟာကိုသွားမယ် KR ပြည်နယ်ကိုသွားမယ် KR ပြည်နယ်မှာကျွန်တော် asset သွားဖျော်ပြကြမယ်အဲ့ဒါတော့ကျွန်တော်ဟိုဟာမှာ18ရက်နေ့ကိုကျွန်တော်ဖျော်ပြဖို့18 19 8 3ရက်တည်းတည့်ရက်ကိုကျွန်တော်ဖျော်ပြဖို့တော့အခုပြောလာတယ်ဆိုတော့အဲ့တော့အနီးစားဆုံးမှာတော့ကျွန်တော်ဖျော်ပြဖို့နေထွက်မယ်ဟုတ်လားချင်းတက်ကတော့လာချင်းတက်ကတော့ဟိုပြီးတယ်ပေါ့နော်ပြီးတယ်ဆိုတော့ဟိုထုတ်မယ်မထုတ်ဘူးကတော့ကျွန်တော်တို့ထုံးစံတိုင်းပဲပေါ့ရှင်နေရတော့မဟုတ်ဘူးကျွန်တော်ဟိုဒီရှင်တက်ကကျွန်တော်ဂရိမပေးခြင်းနဲ့အဲတခုကတော့ပါလဲဆိုတော့ကျွန်တော်ကြိုက်လို့ကျွန်တော်တို့ဟိုလောက်ကြတယ်ဒါပေမဲ့ကျွန်တော်တို့ကြိုက်တဲ့ပုံစံနဲ့ကျွန်တော်ပြန်ပြီးတော့နားထောင်ကြည့်ရအောင်ကျွန်တော်တင်းတော်တော့ပရိသတ်လက်ထဲကိုကျွန်တော်ထည့်ပါဘူးဟုတ်ကဲ့ပါကျေးဇူးပါ